ရီလာ26ရက်တနင်္ဂနွေနေ့မန္တိတိုင်းဒေသကြီးချမ်းဤသာဇံမြို့နယ်36လမ်း66ချောက်ဆက်ခွန်လမ်းကြားရှမ်းသာဤနိုင်အတင်ပရောဣရိယဓမ္မမန္တအတွင်ဆင်းခြင်းပါပြုလုပ်အပ်သည်ရှမ်းတိုင်းဤသာမြာသာဤနိုင်အတင်မန္တလေး အလုအမှုဆောင်ဖွဲ့ဤအထူးဓမ္မပူဇာဓမ္မသဘင်ခန္ဓာနိုင်ရှန်တိုင်းသာမြာတာယိနိုင်အသင်မန္တလေးနှင့်အလုအမှုဆောင်ဖွဲ့မှကမဂထပြုပြီးဥဆိုင်ဆိုင်ဒေါနမ်မြစိပိုင်ဘရဒါစ်မိသားစုတို့ဤအဝဒဒါနာ ဆန္ဒရင်သာနိုင်နိုင်အသင်အမှုဆောင်ဖွဲ့ကကျင်းပါတယ်ဒီနေ့ဓမ္မသဘင်ခန္ဓာမှာရှမ်းမြို့သားမြို့သမီးများရဲ့ဝတ်စားခြင်းမှုဒလေထုံတန်းဆင်လာအရာ ရှိဥစွာဆောင်ရွက်ကြတာတွေ့ရလို့ဝန္တပီတိဖြစ်ပါတယ်။ဘုန်းကြီးကလည်းတတ်တဲ့စကားလေးတစ်လုံးနဲ့ရှမ်းလူတို့ကိုနှုတ်ဆက်ပြရစေရှိဥစွာမိုင်းဆုံးပြည်တော်စုပွားတိုင်းသားတွေဟာတုံးနဲ့တူ သွေးချင်းနှောပြီးတော့ဆွေတွေမျိုးတွေဖြစ်နေကြတာဆိုတာတော့ညင်းစရာမရှိပါဘူး။ခွန်ကြီးတို့စင်ကူမြို့နယ်ညောင်မင်းရွာမှာမွေးဖွားခဲ့တာဖြစ်တော့လည်းပဲအဲ့ဒီစင်ကူမြို့နယ်ညောင်မင်းရွာကြီးတော်ကြီးတွေက ရှမ်းသွေးပါတယ်လို့သိရတယ်ပေါ့။ဘာကြောင့်လို့ဆိုရင်ခွန်ကြီးတို့အဖိုးရဲ့အဖိုးဆိုပါစို့အဲ့ဒီအဖိုးရဲ့အဖိုးဟာရှမ်းမြို့သမီးနဲ့အိမ်တော်ကြပြီးတော့အဲ့ဒီမျိုးဆက်ထဲမှာလူမျိုးရဲ့သွေးဆိုတာဒီ တောင်များလိုပဲပေါ်တဲ့နေရာမှာပေါ်လာတတ်တယ်ပေါ့ခွန်ကြီးတို့အမျိုးတွေကဒီကြီးတော်ကြီးတွေဟာတကယ်ကိုရှမ်းပြည်ကရှမ်းမြို့သမီးကြီးတို့သိရတော့ငယ်စဉ်ကမတမ်းမရှိပေမဲ့လို့မိဘတွေပြောတဲ့စကားအရာ ရှမ်းသွေးပါတယ်လို့ဆိုရမှာဖြစ်တယ်။တစ်ချိန်တုန်းကလည်းပဲမြမပြေးမှာပကံခိကုံဆုံးသွားတဲ့အခါမှာမြင်းဆိုင်ခိဆိုတာပေါ်လာတယ်။အဲ့ဒီမြင်းဆိုင်မှာအုပ်စိုးတာကရှမ်းမင်းသားတွေအုပ်စိုးတာပဲဖြစ်တယ်။တိဟသူရာ ဥစနာကြောစွာဆိုပြီးတော့အဲ့ဒါရှမ်းကြီးနောင်၃ယောက်နောက်ဆုံးမှာမြင်းစင်းကရွှေ့ပြီးတော့တိဟသူရာနောက်ပိုင်းကျတော့ဒစီရှင်လို့ခေါ်တယ်ဆင်းမြူကိုစီးပြီးတော့
ပိဋကခန္ဓာဖြစ်လို့သူ့ကိုဆင်မြူတစည်းရရှိပိုင်ဆိုင်လို့တစည်းရှင်ပင်ရခက်ကိုစတင်ပြီးတော့တည်ထွင်လာအဲ့ဒီချိန်တုန်းကရှမ်းကြီးနောင်၃ယောက်ပကံခစ်ကြီးဟာကုံဆုံးလို့အာနာကြွားတဲ့အခါမှာရှမ်းကြီးနောင်၃ယောက်ကပြန်လေထူထောင်ခဲ့တာ ရှားဆိုရင်ရမြင်းဆိုင်ပင်ရအဲ့ဒီပင်ရတဲ့ပြီးတဲ့အခါမှာကြတော့တိဟသူရဘုရင်ဟာတောတာလပင်ရဒီလို့ဆိုတဲ့အတိုင်းမြတ်မသက်ကရ694ခုနှစ်မှာ ပင်ရမြို့တည်ထောင်တာပဲဖြစ်တယ်အခုမန္တလေးလေးစိတ်ကြီးတရုတ်လေးစိတ်ကြီးနေနာမှာပင်ရဆိုတဲ့မြို့ဟောင်းရှိတယ်အဲ့ဒီမှာတည်ထောင်ပြီးတော့သူရဲ့သားတော်တဦးဖြစ်တဲ့အသင်ခရာစောယုံကစကိုင်းဘက်မှာဦးဇနာတို့ကျော်စွာတို့ကသူရတို့ကိုဆက်ခံကြပင်ရမှာ အသင်ခရာစောယုံရဲ့မျိုးဆက်ဖြစ်တဲ့သင်္ခရာစောယုံရဲ့သမီးကမွေးဖွားလာတဲ့တတူမင်းများဆိုတာအင်းဝါကိုတည်ထောင်တာပဲဖြစ်တယ်အဲ့ဒါတွေအားလုံးဟာရှမ်းသွေးပါတဲ့မင်းတွေပဲဖြစ်ပါတယ်အဲ့တော့ပြည်တော်စုမှာအခုလို့သွေးချင်းနှောပြီးတော့ မိမိတို့ရဲ့ဓလေ့ထုံးတမ်းဆင်လာဆိုတာကတော့ရှိကြတာဖြစ်လို့ဓလေ့ထုံးတမ်းဆင်လာကိုဓလေ့တစားဆောင်းရှောက်ကြမှာပဲဖြစ်တယ်ပေါ့မြန်မာနိုင်ငံမှာဒီပင်ရတို့စကိုင်းတို့အင်းဝါတို့ဆိုတဲ့မြို့ကြီးတွေခေတ်ကြီးတွေကိုတည်ထောင်သွားတဲ့ပုံကိုယ်တွေဟာ အလုံးရှမ်းမင်းသားတွေပဲဖြစ်ပါဒါရာဇဝင်ထဲမှာလည်းပဲဒီတိုင်းရေးထားတာရှိတယ်မြည်သူပဲဖြစ်စေမြန်မာတိုင်းရင်းပွားတိုင်းရင်းသားညီကိုတွေအလုံးဟာမြတ်စွာဘုရားရဲ့အဆုံးအမကိုယူသေးလေးစားကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်တူညီသော ရှုံကြည့်ချက်ရှိတယ်လို့ဆိုပါတရားတရားအားဖြင့်တူညီကြတယ်ကိုချင်းသီလတူညီကြတယ်စွန့်လွတ်မှုဆိုတာတူညီကြတယ်ဘုန်းကြီးတို့ငယ်စဉ်ကကြားမှုတယ်တမူးရလို့တပဲလူဒိုရှန်တောင်သူတူနိုင်ရောလားဆိုတယ်ခုတော့သိုးသားမကြောက်ဘူးငယ်စဉ်တော့အဲ့ဒီခဏခဏဆိုကြ တမူးရလို့တပဲလူဒိုရှန်တောင်သူတူနိုင်ရောလားအလှူတန်းဝါဒနာပါရခြင်းဟာလည်းအလွန်ထင်ရှားတယ်လို့ပြောပါဘယ်ဖြစ်ဖြစ်ရှင်တွေကစိတ်နေသဘောထားတွေဟာအဓိကကြပါဘယ်လူမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့မျိုးနွယ် tradition ဆိုတာထိမ့်သိမ့်ဆောက်ရှောက်ကြအောင်ကိုယ့်ရဲ့အစဉ်လာမပြတ်အောင်ကိုယ့်ရဲ့ဘာသာစကားကိုယ့်လူမျိုးတွေရဲ့ထုံတမ်းစဉ်လာယဉ်ကျေးမှုဒါတွေဟာတမြတ်တနူးထိမ့်သိမ့်ဆောက်ရှောက်ဖို့အခွင့်အလမ်းရှိတယ်လို့ထိမ့်သိမ့်နဲ့ဆောက်ရှောက်ကြအောင်မှာဖြစ်တယ်ပြည်တော်စုမှာတမီတဲ့နေတည်ရဲတောက်ပြီး ယုံကြည်မှုကိုယ်ကရဘာသာတရားချင်းတူညီနေကြတာဖြစ်လို့အလုံးချစ်ခင်မှုမေတ္တာတရားလေးစားမှု mutual respect လို့ခေါ်တယ်အချင်းချင်းပြန်မှန်လေးစားမှုဆိုတာတွေနဲ့လက်တွဲညီညာကောင်းတူဆိုးတူဒီလိုနေထိုင်ကြတာပဲဖြစ်ကြလို့
ya buraya sumi ma oma suma oma shanye bamaye kayeng kecin sure emiuri kwe bia chanamu meshi bene tunyi do ya buraya suma oma shunji kowe jare laina cendo nyare laina nyi kuri pini re suraro shuma tante amshi. ญาติสาวพญาเยสงฆ์ดียมพีก็ตายินตาอาลุอั่วเหมะตามะกะกบามาชื่อเดลูမျိုးอาลุอั่วเลยဖြစ်တယ်ตะนี้อาဖြင့်ญาติสาวพญาโลกมาป่นลาราฮะตัจจะลูမျိုးอ่ะป่นลาราဖြစ်တော့เลยตัจจะลูမျိုးอั่วไม่ဟုတ်ဟု โลกมาชื่อเนี่ยอาลุด้วยญาติสาวพญาก็บหุสนะหิตายะบหุสนะทุกขายะอเมียก้องอยู่ชำนาญยะผู้อฉินีก้องนี่ยาชื่อผู้หิตะဆိုတာอฉินีก้องကိုပြောတယ်စီပွားလုပ်ဖို့အချိန်နေကောင်းနေ ဘဝလမ်းကြောင်းရွေးချယ်ဖို့အချိန်နေကောင်းနေအဲ့ဒီအချိန်နေကောင်းနေအတွက်အချိန်နေကောင်းနေရမှဒုက္ခဆိုတဲ့ချမ်းသာဒုက္ခရမှာဖြစ်တယ်အများသရဝါဒီအချိန်နေကောင်းမှုအများသရဝါဒီချမ်းသာဖို့လူတွေနဲ့တွေလူလောကမှာဖျားပွင့်တာဖြစ်တော့လေလူသားတွေအတွက်သာမဟုတ်ဘူး 30တဘုံမှာရှိကြတဲ့အသိဉာဏ်ရှိကြတဲ့သရဝါဒီအလုံးအတွက်ပွင့်တာဖြစ်လို့တူညီသောအကျိုးခံစားမှုရရှိကြဥပမာဗာနဲ့တူတော့ဆိုရင်ကောင်းကင်ကထွက်ပေါ်လာတဲ့နေမင်းကြီးဟာအလင်းရောင်ကိုဖြန့်ကျက်တဲ့အခါမှာဘယ်လူမျိုးပဲနိုင်ငံအတွက်ရလို့မဟုတ်ဘူးအလုံးအတွက်အလင်းရောင်ဖြန့်ကျက်ပေးတာဖြစ်တယ်ကောင်းကင်ရန်ကလာပြီးနေမှာပေါ်ထွန်းလာတဲ့ လာမင်းကြီးဟာလဲကဘာမှာရှိကြတဲ့လူသားအလုံးအတွက်လှပအောင်တန်းစားဆင်ပေးခြင်းတာလည်းဖြစ်တယ်ဘယ်သူအတွက်ရဲ့လို့ခွဲခြားတာမရှိဘူးအထူးသဖြင့်မြတ်စွာဘုရားရဲ့တရားတော်တွေဟာဟိတနဲ့ဒုက္ခကိုဖော်ဆောင်ပေးတာပဲဖြစ်တယ်ဟိတဆိုတာအချိန်နေကောင်းတာခေါ်တယ်အချိန်နေကောင်းမှဒုက္ခဆိုတဲ့ချမ်းသာကိုရနိုင်တာဖြစ်တယ် အခြေနေကောင်းဆိုတာဘာပြောလဲမလုံတဲ့နာကိုရှောင်ရှားခြင်းနဲ့လုံတဲ့နာကိုလှုပ်ဆောင်ခြင်းဒါကိုအခြေနေကောင်းတယ်လို့ခေါ်တယ်ဘယ်လူမျိုးပဲဖြစ်ဖြစ်မလုံတဲ့နာလုံနေသမျှဆင်းရဲဒုက္ခနဲ့ကြုံတွေ့နေမှာဖြစ်တယ်လုံတဲ့နာမလုံသေးသမျှချမ်းသာဒုက္ခကဆုံးရှုံးလက်လွတ်ဆုံးရှုံးနေမှာပဲဖြစ်တယ်ဒါကြောင့်မို့ဟိတဆိုတဲ့အခြေနေကောင်းဟာ မလုံတဲ့နာကိုရှောင်ရှားခြင်းလုံတဲ့နာကိုလှုပ်ဆောင်ခြင်းဒီအိဗေရပါအဲ့တော့အခြေနေကောင်းဆိုတာစီးပွားရှာမယ့်အချိန်စီးပွားရှာတယ်တရားမျှတာတဲ့စီးပွားကိုရှာတယ်ကိုကျင့်သီလမပြည့်စီးပွားရှာတယ်ဒါအခြေနေကောင်းနေပညာသင်ရမယ့်အချိန်ပညာသင်တယ်ဒါအခြေနေကောင်းနေကိုလူမျိုးကိုဘာသာစကား ကိုယ်ရင်ကျေးမှုကိုထိန်းသိမ်းစောင့်ရှောက်တဲ့ဒါအခြေနေကောင်းတွေအဲ့ဒီအခြေနေကောင်းတွေကိုဖော်ဆောင်နိုင်မှလူမျိုးတစ်မျိုးတိုးတက်ဖြစ်ပေါ်နိုင်တာပဲဖြစ်တယ်။မြတ်စွာဘုရားဟာလူသားတို့ရဲ့ဘာသာစကားဖြစ်တဲ့တဝန်းတလျာတစိတ်တသိတ္တမှာရှိတဲ့မေဂရတိုင်းကဘာသာစကားနဲ့တရားဟောတာဖြစ်တော့လည်းပဲ ညဆောပြားရဲ့စကားဟာအံ့ဩဝေယကောင်းတာကတက္ကတက္ကဘာသာနုရူပံသောတပထမဂိသန္တံညဆောပြားကခေါ်လိုက်တဲ့တရားသည်ဤတဲ့လူမျိုးတိုင်းလူမျိုးတိုင်းနားရဲရောက်သွားတဲ့အခါမှာသူ့ဘာသာစကားနဲ့သူနားလဲသွားတယ်လို့သူဆိုတယ်။ဟာတချို့ကတွေးကောင်းတွေးမယ်ဖြစ်နိုင်မှမလား။ခဏိခေမှာ
ပြောပြောနှစ်ချက်ကလေးတတ်ထားလိုက်လို့ရှိရင်ဘာသာပြန်မိသားကြားနေရတာဒါဖြစ်နိုင်တာတခုပြောနော်မြတ်စွာဘုရားကျတော့စွန်တကူကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နှုတ်တော်ကထွက်လိုက်တဲ့စကားသည်ရှမ်းလူမျိုးဆိုရင်ရှမ်းနဲ့ဘာသာစကားနဲ့နားလဲသွားတယ်ကရင်လူမျိုးကကရင်ဘာသာစကားနဲ့နားလဲသွားတယ်ဘုလူမျိုးကဘုဘာသာစကားနဲ့ပမာလူမျိုးကပမာလူနားလဲသွားတယ်အဲ့ဒါကိုစာပေကျမ်းမှာကမှာတက္ကတက္ကဘာသာနုရူပံကိုယ့်ရဲ့ဘာသာစကားအားလျော်စွာသောတပထမဂိသန္တံလူတွေရဲ့နားတွေရောက်ရှိသွားတယ်လို့သူဆိုတယ်ဒါကထူးဆန်းအောင်ပဲကောင်းအဲ့ဒါလူနားလဲသွားပြီးတော့ ရရှိလာတဲ့အကျိုးခံစားတဲ့အခါမှာလည်းပဲလူမျိုးဘာသာခွဲခြားခြင်းမရှိဘူးဥပမာပြောရမယ်ဆိုလို့ရှိရင်အထင်ရှားဆုံးကဘယ်လူမျိုးပဲစားစားထညက်ဆိုတာချိုတဲ့အရာသာဖြစ်သည့်အတွက်ကြောင့်ထညက်စားရင်တော့ချိုတဲ့အရာသာတွေးမှကြည့်ပါမယ်မြတ်စွာဘုရားရဲ့အဆုံးအမစကားဟာလိုင်းနာသူအတွက်သာလင်ဖြစ်တယ် ไลนาดูด้วยบดุเวไลนาไลนาอโจสีกว่าขึ้นมาญัสสวะพะยาเยမျိုးယိုးကိုကြည့်မယ်ဆိုရင်အိန္ဒိယမြောက်ပိုင်းရှေးခေတ်ကတော့ကောသလတိုင်းအပအဝင်တက်ကတိုင်းတက်ကတိုင်းမှာတာကီဝင်လို့ခေါ်တဲ့တက်ကြလူမျိုးတွေထိုတက်ကြလူမျိုးတွေကနေပြီးญัสสวะพะยาဖြစ်ကိုရောက်လာတဲ့အခါ ญัสสวะพะยาก็บาฮ้อတော့ဆိုโลกีสาတော့သူဟာလောကကြီးမှာမွေးဖွားလာသူဖြစ်တယ်တဲ့ชาบั้นเนี่ยลาตระณดูတယ်ชาบั้นเนี่ยဘယ်လိုลาตระณดูတော့ဆိုရင်ชาသည်ရှည်ထဲမှာပေါက်လာတယ်ရှည်ထဲမှာပေါက်လာတယ်ရှည်ထဲမှာကြီးတယ်ရှည်ထဲမှာဖူးတယ် ရှည်မျက်နှာပေါ်မြင့်တက်ပြီးတော့ရှည်မျက်နှာပြင်ကိုတန်းစားဆင်ပြီးတော့ကြာပန်းကြီးပွင့်တယ်သို့တော့ရှည်ထဲမှာပေါက်တဲ့ကြာပန်းကြာဖက်တွေဟာရှည်တွေနဲ့လူးပြီးတော့ရေဆူပြီးတော့ပေးနေတာမရှိဘူးရေမဆူတဲ့အနေအထားမျိုးဖြစ်တယ်မြတ်စွာဘုရားဟာလည်းပဲ လောကမှာလူသားတယောက်နဲ့ပေါ်လာလောကမှာပဲချီးပွားလာတယ်လောကမှာပဲနေထိုင်ပြီးတော့အသက်ရှင်တန်တယ်သို့သောလောကနဲ့တွေ့တာမှုဆိုတာတော့မရှိဘူးလောကရဲ့အကျိုးကိုပဲပြုတယ်လို့ဒါကြောင့်မို့မြတ်စွာဘုရားကိုလူမျိုးနာမည်နဲ့မခေါ်တော့ဘဲနဲ့ဗုဒ္ဓ အမှန်တရားကိုသိသူဆိုတဲ့နာမည်နဲ့ခေါ်ခဲ့တာပဲဖြစ်တယ်ပေါ့မြတ်စွာဘုရားကိုယ်တိုင်ကသူဟာကြာပန်းလို့ပဲရှည်ထဲမှာပေါက်တယ်ရှည်ထဲမှာကြီးတယ်ရှည်ထဲမှာဖူးပွင့်တယ်သို့တော့ရှည်နဲ့ညစ်ပေခြင်းမရှိဘူးဒါကြောင့်အမှန်တန်သန့်တဲ့ ဘဝမျိုးရပြီကြာပန်းသည်ရေကိုလှပစေသလိုရေကန်ကြီးကိုလှပစေသလိုမြတ်စွာဘုရားဟာလောကကိုအလှဆင်ပေးတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမကိုလိုင်းနာကျင့်သုံးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလောကအလယ်မှာမျက်နှာလှသူတွေပဲဖြစ်တယ်ဘုရားတန်တရားနဲ့ပတ်သက်လာလို့ရှိရင်လည်းတူညီသောဆုံးမစကားကိုမှတ်သားကြရမှာဖြစ်တယ် ဘုရားဗတာဝင်ဖြစ်လာလို့ရှိရင်မြတ်စွာဘုရားကိုကြီးညိုလေးစားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကံတရားနဲ့ကံတရားရဲ့အကျိုးကိုယုံကြည်လက်ခံတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်။နော်။ကံတရားဆိုတာကုသိုလ်ကံအကုသိုလ်ဆိုကံဆိုတာကိုအတိမတ်ပြုတယ်။ထိုကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးတရားကိုလည်းပဲအတိမတ်ပြုတယ်။ လူတိုင်းဟာအတိမတ်ပြုသလားလို့ဆိုဘာသာတိုင်းဟာအတိမတ်ပြုသလားဆိုရင်ဘာသာတိုင်းကကံတရားနဲ့ကံဤအကျိုးတရားကို
adi ma ma piu nyeng kwe re pa da re shi re. Toto bora pa da wen pila re poko re ha. Tu nyi do yong chi mua. Kande ya go yong chi jen ne kan i e jo de ya go le kan nye ma pila re po. Kande ya ne pa da bi ro mia so pia ga pa lu ho rom so. Siang kamang kritan di kalyanan wa papakan wa. Tata kamata daya dha boita ma. Pebuku wepsipsi. Kau ne lu, makau ne lu. Lu nam yosi re te me. Makau ne lu go lu yin, makau ne suju mui kaya ma pshade. Kau ne lu go lu lu shin, kau nyu chana go mui kaya ma pshade lu. Kandiyane pada bimya sabya te lu hor. Ero gua kule we senyen senan chi me soe, po iru de re ne sen, sai te ga chan si cha re, nau ga tau pyo cha re, kuri le yau lau cha re, eri sai ku chan si chen ha le we, action de ku be, pyo lau chen me, era wo le kan lau kho re, sai ku ni ra gu, ma no kan lau kho re. สิกูเรไดนึกกะทุบเปล่าราโกวสิกันนึกขอเลยสิกูจันสีเรไดนึกกะเปล่าเรไดกุริเลยเอาปิลุถาโกกายกันนึกขอเลยเพราะอเส้นไดเปล่าเหมือนสวยมโนกันวสิกันกายกันเปล่าอยู่สุเสนเปล่าเหมือนสวยทินชาสงอันนี้สาเปล่าเองกายกันวสิกันมโนกันเนาะผิดเส้นเนี่ยเปล่าเหมือนสวยมโนกัน วสิกังกายกังเปล่าโหเรเส้นเนี่ยเปล่าเหมือนทินชาราก็สาเปล่าเหมือนเลยโลกะมาทินชาตรงนั้นก็กายกังกายกังวสิกังมโนกังเอริกันตรงมาเนี่ยเราได้คำมาสิกูรากะอกาวนี่เวกูตะลาอภิเกณฑ์อะไรนี่เวกูตะลาไม่เข้าก้าวหน้าเลยสิกูเรไม่ก้าวหน้าเลยสิกู ก้าวมาก้าวสุดาโกใจไม่ใจเนี่ยไม่ใช่หูอภิษฎไม่ใช่เนี่ยไม่ใช่หนูเนาะก้าวอยู่ชั้นอภิษฎสิ่งไหนไม่ใช่สิ่งไหนเนี่ยใช่เราโกสิกูเรสิกูฮะแต่เพื่อนเราเลยไม่ที่ใครบุโกเลยไม่ที่ใครบุพระดูโกมาทุกข์ยาวลงทำเอาบุอารมณ์ก้าวมุ่งเตะสิกูเรสุโนชิน ที่กายมโนกันฮะก้าวเนี่ยมโนกันรู้ขอสวัสดิ์อารมณ์เส้นผิวชั้นดาวผัวมาเส้นผิวสิกูเรสุโลชินทำเมตตามโนกันผิดตรวารีบอมาบดูบอมาอมุนเดียมิชิวเสียงเนี่ยอารมณ์บอมาไม่จินนั่นเดชสิทธิมิชิว Alamu kongsa si jene, chiwa si jene, daha mita si. Eri mita ne dui to the miya ha, kao no seku lu ve piyo am. Ma kao ne seku sura baro, loba ne dui re, toda sura amonsi ne dui re, moha sura amamadire si ne dui re, eita sura tau kongsa na ku malu la re, มาชูใจเนี่ยใจเนี่ยด้วยเลยเมื่อเสียสละกูจะได้จิตได้ใจเนี่ยด้วยเลยสิถ้าไม่ก้าวเนี่ยด้วยต้องขอไม่ก้าวเนี่ยสิเอรีก้าวเนี่ยด้วยไม่ก้าวเนี่ยด้วยบ่มาทัศน์เสียงบีร์นึกกันทั่วเลยสักการะเลยไปก้าวเนี่ยสักการะไม่ก้าวเนี่ยสักการะพี่บ่ละอารมณ์ตัววารีเสียงบีร์จ้าวารีอารมณ์ก้าวซาจ้าวารี เสียดูคำว่ารู้จักว่าสิเสียงบีจักว่าสิลูกนกันนี่ทุกสูบีรอบพี่เองก้าวเนี่ยวสิกันพี่เด้อเอร์ลูกมหัพบุไปดูเช่นทุกข์ยาวตัวว่าสิที่ดูหาจีไม่ยาวบุที่ดูทุกข์ยาววาสิแค่เรื่องจงว่าสิลูกนกันนี่ทุกบีรอบไปดูรอ ตัวข้าอย่างลงไหลไหมไปดูรอเสียไหลไหมใจถวายไหลไหมเสียควายไหลไหม
Dharma kau ne wasikan pita. Lembiore, tuh ne tuh mendo yang kongtai de, sere. Acu mesi de tegari biore, Dharma kau ne wasikan nukor. Erlu mau bu, mana bu be biore, peroma lima biore, peroma tiaw ne tiaw mateau, jemateau, no. Chondong melau bu, Ho, kau ne wasikan ni pide. Padu goma masewu, saya dain thamu melau bu. Senjili ma zua piore. Acu ne, cau ne, pawa ma tamusi de sekari uda piore. So ini dah kau ne wasikan lu kor. Nyasa biaga somare. ลูไดลูไดฮะไอ้อย่างสกาเนี่ยပြောมั้ยဆိုရင်ปะสัตปาเลยปะสัตก็พาลุถ่าร้องลูเมลุษิญทมิ้นสาโบเนี่ยสกาပြောผู้เป้ตะชิ้นสุโบဆိုราสกาပြောได้เทมไปปาทวาไปดูดะแม่ไปเนาะตะชิ้นแล้วสุโลย่าละบ่เออจิญญุပြောมั้ยဆိုရင်ปะสัตโซราทมิ้นสาโบเนี่ยสกาပြောผู้ ธรรมินสาเรกามาสาเดนามะสาเวเนมะสาเดนาสายินทุกข์ยอมมาบ่ซีจูรีชิยะตันเนอโชรีสาโชซีจูเต็มตุยโรชิยะตันเนอังานีสาตุยโรเต็มมาบ่ไบนาเมอสาสาสาไบนามาบ่ซูจูรีဖြစ်มาเออสาสาโบท้าเดปะสักก็เลยเวสีกันเนสาโบลูเดบ่ สิกันแม่ไล่ตาเนี่ยตะไยเนี่ยกุฑุกข์อยากพูดเว้ยถ้าทินช้าเลยดิเอ้ทุตุเว้ยสกาเปล่าเด้คํามาเลยเว้ยญัสสะพยาก็ตื่นท้าเด้ติชาหมัดตาถ่าพูดดูอ่ะกูสิกันตะหมัดพูดเลยงาตะอู้เดียวเนี่ยสกาเปล่าเหมือนสุยิง มั่นน่ะอุตส่าห์ပြောมั้ยมั่นน่ะอุไม่ပြောหูเนาะด่าตะคุด่าဖြင့်มั่นได้ပြောရမလားဆိုมั่นနိုင်လည်းမပြောနဲ့နောက်ထပ်တစ်ခုထပ်ထည့်လိုက်အောင်အကျိုးရှိတာဟိုသာပြောမယ်အကျိုးမရှိတာဟိုမပြောဘူးအဲ့တော့နှစ်ချက်ရသွားပြီကိုပြောတဲ့စကားသည်မှန်လဲမှန်ရမယ်အကျိုးလည်းရှိရတယ်တစ်ဖက်သားအတွက်အကျိုးဖြစ်ရခုတ်ပြီ มันแลมันเนี่ยอโจ้ได้สิเดอเฉยไม่ย้วยเปล่ามล่ะสอเปล่าได้เนี่ยเฉยจะมาเปล่ามั้ยอ๋อตรงกุเนาะมันน่ะอุตส่าห์เปล่ามั้ยอโจ้สิได้หาอุตส่าห์เปล่ามั้ยเปล่ายินแลเปล่าได้เนี่ยเฉยยอมมาเปล่ามั้ยไม่เปล่าได้เนี่ยเฉยมาไม่เปล่าเนี่ยแกเปล่าได้อาการจ้ะรอสกะลงอ่ะบลูสกะลงเนี่ยต้มมั้ยเลยสุดแล้วก็ ရှင်ကြည်လိမ္မာတဲ့စကားနဲ့တုံးရမယ်။ရိုင်းဆိုင်နဲ့အတုံးနဲ့မပြောရဘူးလို့ဆိုလို့စကားဆိုတာရိုင်းရိုင်းဆိုင်ဆိုင်ပြောရလဲစကားဖြစ်တာပဲ။ရှင်ကြည်ကြည်ပြောလဲစကားဖြစ်တာ။အဲ့တော့ရိုင်းဆိုင်ဆိုတာမပြောဘူး။ရှင်ကြည်ကြည်ပြောမယ်စကားလုံးရွေးချက်ပဲ။ဒါဖြင့်စကားလုံးရွေးချက်တဲ့အခါမှာစိတ်ကတော့မပါဘူး။နှုတ်ကလေးသာချိုပြတယ်ဆိုရင်လည်းပဲ မဟုတ်သေးဘူးဒါကြောင့်မို့စိတ်ပါထက်လိုက်မလိုမုန်းထားတဲ့ဒေါသစိတ်နဲ့မပြောဘူးခင်မင်းနဲ့မေတ္တာစိတ်နဲ့ပြောမယ်ဟောငါချက်နဲ့ပြည့်စုံကိုပြောတဲ့စကားသည်နော်ကိုပြောတဲ့စကားကိုအဓိကထားပြီးတော့ပြောရင်အဲ့ဒီဝစီကံဟာအကောင်းဆုံးဝစီကံဖြစ်တာမန္တာဝဒပြောမယ်အကျိုးရှိတာဝဒပြောမယ် ပြောတဲ့နဲ့အချိန်ရောက်မှပြောမယ်ရင်ကျင်းလိမ္မာစွာပြောမယ်မေတ္တာစိတ်နဲ့ပြောမယ်အဲ့ဒါလို့နှလုံးသွင်းပြီးပြောမယ်ဆိုရင်ကိုပြောတဲ့ဝစီကံသည်အကောင်းပဲဖြစ်တယ်အဆိုးပဲဖြစ်ဘူးလို့ဆိုတာဒါမြတ်စွာဘုရားရဲ့အဆုံးအမဒီထဲကတစ်ခုခု
yuen lai ta ne de lai ne. Mana u ma biyo u ma ho ta de u biyo de so lo shin ta pi pi ta. Kuza ka ha. Ma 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 ka na de biyo de. A chu ma pi ta de u biyo de. Ma biyo de ne chen shau biyo de. Yang yang san san biyo de. Do ta ne biyo de. Ro ma sa ka ka ma pi. ถ้าก้องผิดอ๋อตริษ่องยามาเป็นผิดอ๋อถ้าผู้ပြောล่ะกายกังวสิกาเอ้อก้องน่ะลุ้ยเองแล้วก้องจูเว้ก้องน่ะပြောเองแล้วก้องจูเว้ไม่ก้องน่ะลุ้ยเองไม่ก้องจูไม่ก้องน่ะပြောเองไม่ก้องจูสว่าเฉ็ดชิ้นยาได้อโจสิได้ตะเพียๆผิดล่ะได้อโจสิเบยยาเว้ผิดๆเอ้อกู လက်ခံယုံကြည်တဲ့ဝါဒကမ္မဝါဒလို့ခေါ်တယ်လုတ်ပြီးဆိုတဲ့အခါမှာလက်ကြည့်ကိုယ့်ရဲ့ပြုလုပ်မှုကြောင့်တစ်ဖက်သားအထီးကနန်းနေရရသွားတယ်အသက်သေဆုံးသွားတယ်မကောင်းဘူးနော်ကိုလုံးလိုက်လို့တစ်ဖက်သားနစ်နာသွားတယ်မကောင်းဘူးကိုလုံးလိုက်လို့တစ်ဖက်သားရဲ့စီးပွားဥစ္စာပစ္စည်းတွေဆုံးရှုံးသွားတယ်မကောင်းဘူးကိုလုံးလိုက်လို့တစ်ဖက်သား ကုန်တိတ်ခါကြာဆင်းသွားတယ်လူကြားတဲ့အရှက်ရသွားတယ်မကောင်းဘူးခုနကစောက်တည်သွားတဲ့အချိန်မှာပြောမယ်ဆိုရင်ပါဏာတိပါဒအဋိဏာဌာနကာမိတုမိစ္ဆာစကိုလုံးလိုက်လို့တစ်ဖက်သားထိခိုက်သွားတာပါဏာတိပါဒကိုလုံးလိုက်လို့တစ်ဖက်သားရဲ့ပစ္စည်းဥစ္စာတွေဆုံးရှုံးသွားတယ်အာရဏာဌာန ကိုယ်လုံးလိုက်လို့တစ်ဖက်သားတိတ်ခါကြပြီလူလည်းကောင်းမှအရှက်ရသွားတာကာမိတုမိစ္ဆာစာဟောအဲ့ဒါကရှောင်လိုက်ပြီဆိုရင်ကောင်းတဲ့ကာယကံဖြစ်တယ်မရှောင်ဘူးဆိုရင်ဆိုးတဲ့ကာယကံဖြစ်တယ်ဘုရားဘုရားဝင်တဲ့အတွက်မြတ်စွာဘုရားသည်ကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးအခုပြောတဲ့အချိန်မှာမလုံးတင်တာနဲ့လုံးတင်တာ မပြောသင့်တာနဲ့ပြောသင့်တာမတွေးသင့်တာနဲ့တွေးသင့်တာနှစ်မျိုးနှစ်မျိုးခွဲခြားထားပြီးတော့မတွေးသင့်တာဆိုရင်မတွေးပါနဲ့မပြောသင့်တာဆိုရင်မပြောပါနဲ့မလုံးသင့်တာဆိုရင်မလုံးပါနဲ့ဟောလုံးသင့်တာတွေးသင့်တာကိုတွေးပါပြောသင့်တာကိုပြောပါလုံးသင့်တာကိုလုံးပါလို့ဆိုကောင်းတဲ့ กายกังวสิกังมโนกังผิดเปาะก้าวเนี่ยอย่าลุ้นรู้สิงก้าวญูชันตาหาดีปิรุชิ้นจองผิดปอล่ะมาผิดเอ้อกูลักขันยุ่งจีดาห์กัมมวาระพุทธะวาทะผิดล่ะรู้สิงลักขันยุ่งจีอ่ะมาไปผิดเปาะดีเฉ็ดมาหลุမျိုးบาตาคั่วช้าหมู่บาตะคู่มาไม่ใช่หู ตบวะเตียอ้อมมาตุญีเดอบอยันตาคั่วช้าณีจาราผิดเดอาลุงหาลูโซตะมะชุ่นเนนันนะคุป้องสัตถาเดอะยาลาผิดเดโทป้องสัตถาเดลูตาโกเวชุ่นเนนันลุบ่เมียนเมเนเปตุเวเปวาเวคั่วช้าลาเดคำมา ဆိုတရားတွေဟာဖြစ်ပေါ်လာနိုင်တယ်ပေါ့ဒါကြောင့်မို့အလုံးချုံမှုကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမသဘာဝတရားတွေဟာအလုံးရဲ့အတွက်ဖြစ်တယ်ဒါကြောင့်အနှစ်ချုပ်အနေနဲ့ဒီကနေ့ခေါ်ပြောချင်တာကတရားမြတ်တာမှုဆိုတာနော်မတရားမှုနဲ့တရားမြတ်တာမှု တရားမြတ်တာတယ်မတရားဘူးဆိုတာရဲ့ဒီနှစ်ခုကဘာကြောင့်ရှိနေတာလဲလူသားတွေရဲ့အလဲမာသာမဟုတ်တဏ္ဍလောကကြီးတစ်ခုလုံးမှာတရားမြတ်တာမှုဆိုတာပါဠိလိုဓမ္မစရိယရှမ်းမျိုးသားတွေအတန်ထွက်မယ်ဆိုရင်ဓမ္မစရိယလို့ထွက်မယ်နော်ဓမ္မစရိယ ธรรมสริยาဆိုတာတရားမြတ်တာတဲ့အချက်တရားနိလန်အတိုင်းအချက်သုံးမှုဓမ္မစရိယာလို့ခေါ်တယ်
Tama seria sura, miamia dara, dosong cendong mu. Di tama seria, miata biro, daya miata mu, pajang pia. Ajang me pia lada la. Era ye sanje me. Madaya mu ne. มันไม่ได้หมู่สุดแล้วบ้าจังผิดแล้วอาจารย์ไม่ผิดหรอกยะสอบยามันได้หมู่ก็อัตถมสริยาลูกมันไม่ได้หมู่ก็วิตมสริยาลูกที่สถานะต้องมีรอหรอกผิดมันไม่ได้ผิดหรอกบ้าจังผิดแล้วมันได้หรอกบ้าจังผิดแล้วอาจารย์ไม่ผิดหรอกไม่รู้เลย ที่เมโกเนี่ยปฏิบัติรอยะสอบยาฮะเวดาลีนั่งกันมหาวนาสุเรตโตอุจิเรมาสิเรกุดากระตาลาสุเรเจ้ามาตรินตุนีเรเชอริเวดาลีมาอุสุเรเมนีเรมา Mahali sore leswi menaji hatin shari. Eri mahali sore leswi mena kongsong do upsedem. Tuga nyasavya si yaude kama megong mere. Eri megong nyasavya pshedare. Tu mere megong a paro soya. Loka mare. โซยุคเดอลุดิเตยามมะญาตะเดมะเตยามุลุยัดดิบ้าจองผิดเนียตะเลที่เมโกงอยินมีเดนอกปีเดคําเตยามญาตะมุเนสุเรอลุดิอ่ะยอบ้าจองผิดเนียตะเลมะเตยามุริก็บ้าจองผิดตะเลเตยามญาตะมุริอ่ะยอบ้าจองผิดนี่ตะเล ญัสสะพะยาโกที่เมโกเมยล่ะเอ้อเมยတော့ญัสสะพะยาบาเนี่ยဖြေခဲ့တယ်လဲဆိုတာမှတ်တာဖို့ထင်နေเนาะဒီတုတ်တန်ကမဟာလိတုတ်တန်လို့ခေါ်တယ်သူနာမည်နဲ့ပဲပေးထားတာနိကေ9000ထဲမှာအင်္ဂုတ္တရနိကေလို့ဆိုတဲ့တုတ်ပေါင်း9000ရောရှိတဲ့နိကေထဲမှာမှတ်တမ်းတင်ထားတာဖြစ်တယ်အချက်60ချက်ပါလာဖြစ်သည့်အတွက်ကြောင့် တတကနိဖတ်လို့ခေါ်တဲ့ဆယ်စုတမထားတဲ့အခန်းတိုင်းမှာပါရှိတယ်ပေါ့နော်အဲ့ဒီမှာပထမဆုံးတရားမမျှတမှုမလုံးတဲ့အလုပ်တွေကိုလုံးနေမှုတွေဟာဘာကြောင့်ဖြစ်တယ်လဲမကောင်းတဲ့ဘက်ကိုအရင်မေးတော့မြတ်စွာဘုရားဖြေတာလေးကိုအချင်းချုပ်လေးပဲမှတ်ချင်လိုက် တရားမမျှတမှုတွေဖြစ်နေတဲ့အဓိကအကြောင်းရင်းကဘာလဲလို့ဆိုရင်နံပါတ်1ကလောဘအဲ့ဒါလူတွေရဲ့စိတ်ထဲမှာလိုချင်တတ်မဲ့မှုလောဘဆိုတာတရားတဲ့လောဘဆိုတာမရှိဘူးလောဘမှန်ရင်မတရားတဲ့လောဘကြီးပဲအကုန်နော်ဘာကြောင့်မတရားဘူးလို့ပြောတာတွေ့တာမှုတွေလိုချင်မှုတွေသိမ့်ပိုက်မှုတွေဟာဒါလောဘတွေပဲ ဒီကနေ့ခေတ်တေချာစဉ်းစားကြည့်လိုက်အနောက်တိုင်းနိုင်ငံတွေမှာဘာကြောင့်လက်နက်ကြီးတွေတကားကားနဲ့စစ်ပြင်းနေကြလဲသိလားအမေရိကန်ကအီရတ်ကိုဘာကြောင့်ဝင်တိုက်တယ်လဲနော်ရခိုင်နှုန်းကနိုင်ငံတွေကိုဝင်ရောက်ပြီးတော့တိုက်တယ်ဘာကြောင့်တိုက်လဲခေါင်းကြီးတို့ဂျာမနီနိုင်ငံရောက်တော့ကအီရတ် နိုင်ငံကိုအမေရိကန်ဝင်တိုက်ပြီးကစဂျာမနီရောက်တော့မေးကြည့်တယ်ဂျာမန်တွေကိုမေးကြည့်တယ်ဘာဖြစ်လို့အီရတ်ကိုအမေရိကန်တိုက်ထားတော့တခြားအမေရိကန်အကြောင်းပြတာတော့သူနီးနဲ့သူအကြောင်းပြတယ်ဂျာမန်လူမျိုးတွေဘုန်းကြီးမေးတိုင်းဖြေတဲ့မေးအဖြေကတော့ဘာလို့ဆိုရေနံလိုချင်လို့တဲ့အဲ့လိုပဲဖြေတယ်နော်အမေရိကန်ပိုင်နဲ့ရေနံတွင်းနေရှိတယ်လေ အဲ့ဒီရေနံတွေကိုလက်ဝစီအုပ်ချင်လို့တိုက်တာလို့သူတို့က
ไอ้ใดนี่แบบผิดแหละอกลงเนาะว่ายแม่ตรุถ้าอุโลจนะเนาะบาเว่ผิดๆโลกมาเล่นแน่ไกลพี่รอกาเว่เรสุราบาหูกาเว่นี่ล่ะรู้กูจุสีวาหูกาเว่เรเปียวเลยกูจุสีวาหูกาเว่เรกูจุสีวาหูกาเว่เรสุราละบาเรสกะลงโตมพี่รอโลภะเนี่ยแน่แฉเจนน่ะเล่นผิดดิอธิกาก็ โลภะเนี่ยแน่แฉเจนน่ะเล่นผิดดิไม่อยากได้ล่ะกูอยากเช่นเนี่ยอยากปีนติ้งไปท้าเช่นเนี่ยไอ้ล่ะโลภะต้องขอให้บอกเนาะแล้วก็ดูดิฮะโลภะห่มห่มกว่ากูสิ้นใจบ่โลภะที่เตียดล่ะไม่เตียหูล่ะสรว่ากูสิ้นใจอ่ะมั้ยดูดิฮะ ပြောနေရှိကြတယ်မဟုတ်လားအချက်နဲ့စစ်တယ်เนาะမတရားတာမရှိဘူးလို့ပြောကြပြန်အဲ့တော့လောဘဆိုတာကိုလူချင်းပြီးဆိုလို့ရှိရင်ရအောင်လုပ်ကြပြန်ကာဝေကြတယ်ကိုကြိုးစီဝါကာဝေဖို့လက်နဲ့ဒီကင်ရတယ်အဓိကလက်တွေကတော့လောဘပဲလောဘကြောင့်တဝန်တစ်ခါ ซ้ายอยู่เนี่ยมากอปูตึงสีลาจาได้หลุโลกอยู่ฉิฉิเนาะหลุโลกอยู่ฉิฉิไอ้ตะลงก็2ลงเมตะกั้วก็2กั้วกาตะสีก็2สีสว่าหลุตะเพียงๆตู้เฉลาราตาရှိတယ်ไม่อยากได้หลุก็เลยยาฉินเนี่ยยาปิดาหลุก็เลยแท้ยาฉินเนี่ยโลภะหาอสงตัดเด้สว่าไม่ใช่กู ถ้าจะหมูโลภะกูอุปมาปี้ได้คํามามีเนี่ยอลาสรันตุได้มีสรลองซาแท้จริงเราแท้ลองมาเว้ยมีอ่ะไม่ลองไหนเนาะกูตอรเนาะถ้าไม่แท้จังเนี่ยเราหลุไปร้องมาไม่เย็นหมูแท้ตะเนี่ยตุลองมาเว้ยนอกตะคูอ่ะเป็นเหลยจีเนี่ยอลาสรันตุได้ เป็นเลยเรื่องเล็บยึดที่ช่องนี้ก็ยีริก็ซี้ဝင်เนี่ยเป็นเลยจีก็ไม่เย็นมูไม่ตั้งไหนเนาะกูงาสิไม่ซี้ဝင်ลาจาเนี่ยတော့งาไม่สั่นเนาะกูหลุไม่เปียวล่ะลาตะเนี่ยลักษณะโลภะเยตบอหาไอ้ใดแม้เด้เนาะลาตะเนี่ยลักษณะแม้บิลิยานะบิลิยานะนี่บิลิยานะทริลิยานะเนาะ เออหลูหลูฤาโลภะสรอดอตตัตตวาระไม่ใช่กูที่รู้สรุปเลยป่ะโลภะอดอมตัดหลุกูปั่นไสผู้ฤาโตฉะกาเวผู้ยาเล่นเนี่ยดีโตฉะเนี่ยหลูโลกะนี้ผิดเนี่ยเราจิเตยามะญะตาหมู่ฤาจิบวโตเด่นน่ะเลยสรแล้วเมษวพยาก็ผีไล่ตาโลภะจองโหลที่รู้ไปผีไล่ตาโลภะที่ တရားမြတ်တမှုကင်းမဲ့တာတွေကိုမမြတ်တမှုတွေကိုဖြစ်စေတယ်လို့ဒီတလုံးနဲ့နဲ့ပဲဖြေထားတေချာချက်ကြည့်မယ်ဆိုရင်လောကမှာမတရားမှုတွေကလောဘကြောင့်ဖြစ်မတရားမှုဆိုတဲ့အထဲမှာထင်ရှားတာကိုကြည့်လိုက်မယ်ဆိုရင်ဥရိယစံကျင်မဲ့လောရတေလောဘကြောင့်နေစင်တဲ့အမြရာဇဝမှုတွေခိုးမှုတွေ လူရဲ့မှုတွေတိုက်ခိုက်မှုတွေဆိုတာလောဘကြောင့်ဖြစ်တာတွေကြည့်ပါကုန်ဒါကြောင့်မို့ဒီလောဘတစ်ခုဟာလောကကြီးတစ်ခုလုံးကိုတရားမြတ်တမှုကင်းမဲ့နေအောင်သွေးဆောင်ဖြာရောင်းနေတဲ့ရှင်တွေကတရားဆိုတစ်ခုပဲဖြစ်တယ်နောက်တစ်ခုကဘာလို့ဆိုရင်ဒေါသမုန်တိမှုမုန်တိမှုအလိုမကျမှုဟာလည်းပဲ တုံးတဲ့သူအစမပြေမှုတွေကိုဖြစ်ပေါ်စေတတ်တယ်အစမပြေမှုတွေဖြစ်စေတာဖြစ်လာတဲ့အနေနဲ့တပြိုင်နဲ့လူတွေကတယောက်တယောက်ဒုက္ခရောက်အောင်လှုပ်လာကြတယ်ကနေပြောနေကြတယ်ဂျင်းထဲတယ်ဆိုတာအဲ့ဒါမုန်တိမှုကြောင့်နော်မုန်တိမှုကြောင့်တယောက်တယောက်ဒုက္ခရောက်အောင်လှုပ်လာတယ်အဲ့ဒါလူဒေါသဟာလည်းပဲတရားမြတ်တမှုကင်းအောင် ဖြစ်စေတဲ့အကြောင်းတရားတွေမှာကြီးမားတဲ့အရာတစ်ခုဖြစ်အမုန်းတရားကိုအခြေခံပြီးတော့เนาะ
Kuki kena nabiyo nama hate speech swa, no? Pasaga selu amyalu lene ye biro, lene ye biro Facebook tega sendi rale hate speech swa. Ero pasaga selu ne mangabu leka ba ye biro sera biuri pshelare. Taba chau no suin toa ta chau me. Doga luri diau ne diau mede jabu. Dukha bijare sura dhoda be. Ti dhoda di deyama miyata mure upshiposire. Naudakuwa baro soe moha. Moha sura. Lauten na ne ma lauten na. Pyoten na ne ma pyoten na. Tuiten na ne ma tuiten na hu. Ma yui che tata. No? Tama avyan luriya koko tira lautene. Mati, mabiyodin na biyolai, biyodin na detwa. Malodin na lulai, lodin na lutemi lulai, biyodin na detwa. Biyodin na jaro mabiyowu, mabiyodin na jaro biyore. Malodin na jaro lode, lodin na jaro malofu sureka. Siyala dea kuka hari fialar. Pawama asema biye muri. Pipola jeha moha jam pipola. Loba dosa jam pita tinsha dole moha jam pita uduri hati betiu simangai ni mare siwai luta siwai lanyau ni mare sinye kone sada moha jam simang ucho muri mayene moha jam melode nari lode mebiode nari biore moha jam moha ga lebe. Dayama miyata muri hu pshipo zire niyama. Ya akaune chaunda kube. Yasa bhyaga ture ayyanchara mashiro. Che miyaku hobyara hai pshita. No? Che miyaku. Nauta kukara paro sui. Ayoni domana dikara. Luriye nalongduin sanye muha. Mamanganya hu. Ayoni do menadi garau, engelilu unwise attention lu pada piana. Adinya kemere, nalonden senyemu. Twitter senyemu kan debi udin darau website. Senja twit komuri mayuin lavi solusi, mada yang muri pshila. Tajamu ayoni do menadi garau sure. Senja twit komuri mayuin la jehan lebe. Loka ma deyama miyata muri upshipo zire. Deyama miyata muri upshipo zire. Nasunda kuma miyasabhya bahorong so. Maisa panihita sait. Mayuene saini dhvodaya. Mayuene saita. Maisa panihita sait. Mayuene saini dhvodha daha deyama miyata muri upshita. Upamame tarwari poma kuye lupo kaimedi poma kaunza bazi tucho zarari abime pshipazi simji bazi sure mangane saini dhvodha mathave ne ngare ta dhvamala. No? Nga chu siwa ri upya on lo ma la sore. Ma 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 kan tui ko mu so ye mu ri ne. Lu di au chi wa du de doa e le. Ma chi na nai ma chi nai. Ma na lu ma shu se pi de. A kwen ye ya e le ku da ya chen ne. Tu miya go she ma be je mu. E ri se da de ya. Ma ma kan ne se da lo ko re. E du pu a miya. Kaundu sobe dilo meswe seita matanai na halewe mesa panihita seita. Seini dvorari maane re. Kolu miyo ko bada saka ko yenje mu ko thendaya me lo tira mangane seita. Erlo mangane seita matanai no siye matata puswe da seini dvorari maare lo epyo. Mamangang twito senyame amandiyagu mnyanure seishiyame
amane mangu kwechati yame tibi mambeku sik tawara shiyame erilu meshi wuzi mayuene sini tawara pshede erilu mayuene sini tawara takuha lebe mamyata muri te yamere loya digu pshibozi relu yaso biyaga mahali desu ime mira ko akulu pshira ro yaso biyaga mira ru pshira ru pirika sabi ma pali luda madantin tara pshede po ero pali ne taku biyobya hamesue Lobo hetu lobo pisyo papata kamata kriya ya. Makaune lugu lupi pote loba ha acau me loba ha tau kuwe lu tiru solure biasanya. Ero loba ri toda ri mohari ayo ni domna di karasure mama makan nalondo emure Mesa penihida seidu kore seidu tawara mamangga muriha lulogama madeha muriu pshisire padu yenewe pshipshi dilu mamangga muri suware lovarada moha sure deyari ko yenema shini dumya kalapalu lokajima madeha Kaune alodi, no, teyam ya tamuri, edu pumya, meda seida wariari, wajong pia dalelu, timegong uro, ya sobiara, loba ye sajime aloba, aloba sura, kuda tome sura seida mesivu, generosity. No, jayore alone miata naine sure seidi dvora adhoda aluboma juci walulare sure mida dvoria amoha pe lu lu pe saka pe pio pio pe lu pe tui tui senje naudiane lautena ne malautena kwe chati mien biro Tadi tamsin sore adinya ne shembiro laude. Joni domne digara wise attention. Mamanggangan tweet ade, mamanggangan senza ade sore. Joni domne digara. Tama penida seida. Alo boma mangane seide dvora. Eri alova aroda amoha. Aloba sure yeyomu, aroda sure mita, amoha sure pienya, sioni domre digara sure mangane duiko, nama benida sit sure mangane sini dora are, era di shivi sui, loka mate yang miata muri pilanai mare. Ero miaso biaga nikonjo nine. ပါပြောလိုက်လဲဆိုရင်နှစ်ခုပေါင်းလိုက်တဲ့အခါမှာအကောင်းနဲ့အဆိုးအဆိုးဘက်က၅မျိုးအကောင်းဘက်က၅မျိုးအဆိုး၅မျိုးကလောဘဒေါသမောဟအာယောနိသောမနတိကာရမိစ္ဆာပနိဟိတစိတ်အကောင်းဘက်ကအလောဘအရောဒအမောဟယောနိသောမနတိကာရ ตัมมาปณีหิตะเสยลุเอริลุอกองซูนมิ้วคว้ไล่ปิสุสุปองไล่เดะคามะเตยา10မျိုးลุซุลุลุเอริเตยา10မျိုးရှိနေခြင်းကြောင့်လောကမှာတရားမြတ်တာမှုဆိုတာလည်းဖြစ်တယ်မတရားမှုဆိုတာတွေလည်းဖြစ်နေတယ်ဒီ10မျိုးရှိနေသည့်အတွက်ကြောင့်အဓိကလောကကြီးဟာအခုလို့ မတူချာနာကွဲပြားနေတာဖြစ်တယ်လို့မဟာလိဒိသီမင်းရဲ့မိဂုံးကိုမြတ်စွာဘုရားကအခုလို့ဖြေဆိုခဲ့တာဖြစ်ပါတယ်
ทีตบอเตยอะไรก็พ่ออยู่ด้วยเลยลาบิสัญญ์ต้องได้ไปหรอโอ้เตยามมันอยากทำมุกพิเศษเลยมาพิเศษอ๋อทุเรศไปบาลีตัดดิสายามันเลยกูยังเนี่ยมาโลวารีมาพิเศษอ๋อทอดารีมาพิเศษอ๋อโมฮารีมาพิเศษอ๋อทารีตัดดิสายามมาพิเศษเลยมันกันเนี่ยด้วยขอด้วยนายอ๋อมันกันเนี่ยสิ่งนี้ตัวเราท่านเนี่ย ดูเรื่อยๆจูซายามาเพื่อเด็กเพื่อชายาเมย์ยารีกูดูเรื่อยๆเพื่อชาบีกูยังเนี่ยมาเนาะเยี่ยยอดเลยด้วยดามุกเกมีเยี่ยยอดเลยอารมณ์บะเช่นเนี่ยบ่มาไม่ได้ท่านไหนเนี่ยอารมณ์ตาอยากอยากว่าเช่นเนี่ยต้องได้ไหนเนี่ยอารมณ์ฮะมันการสวดตัวนั้นเนี่ยย้อนนิดเดียวมันได้กี่ครั้ง มันกันเนี่ยสิ่งนี้ตัวเราสุดเลยตามมาปัญหาสิทารีกูมุ่ยบิวเจียมาพี่ทุเรศวีทุบว่าทุเอ็ปปาวันเจมาแต่ยามมันมีอาจารย์มูรีอ่ะเก่งวิบิโรแต่ยามมีอาจารย์มูรีอุติสอนในมาพี่เดชสุราหูยาสับยาเอะสมานเอะนี้ไล่หน้าเจนตัวยามาพี่บาร์เลยแต่ยาเช็คเห็นตัวเราเจมเรด้าบ่าวนู เมื่อไรสมาธิอารมณ์อดเว็บเสร็จไล่หน้าดูเรื่อยอดเว็บเสร็จเมื่อสอบยาเอะสมาธิย้อนกลับย้อนสิ่งนั้นเสียเนี่ยลาตรันดูเรื่อยเสียดีต้องดูอดเว็บจบเสร็จเมื่อต้องได้ปกูอดเว็บจบมาเพียบผู้เมื่อสอบยาเอะสมาธิเลยไล่หน้าเช่นต้องดูอดเว็บจบเสร็จถ้าจะตัดดีเนี่ยเชื่อว่าที่เช่นเลดี้ อายุสุใจมาตาทาบีอดีตปัญญาเนี่ยอันนี้ได้เป็นนาเลยละกูเย่บอกว่ามาไม่ได้บอกอย่างโอเคแต่ดวงมีอาสวาปียังกว่าฉันน่าจะว่าสิแต่ดวงมีอาสวาปียังกว่าฉันน่าจะว่าสิ มิตรใจจังต้องกับฉันยินจังจะว่าสิมิตรใจจังต้องกับฉันยินจังจะว่าสิแต่สิจังมาสิฉันนะดูยาสันดาปีว่าสิ เตชิจัมมาเตชิจัมมาสิจัมมาลุยสันดาปิบาลีลุยสันดาปิบาลีผู้หลังดาตุขะปิงเกษามิดาบุญในดุติงมามโนตระติตาบิตัมปวายันดุตุกันเดกามิดาบุญในดุติงมา สุบังปุอเมตตาเดหูยามยุบาเวงเวลาเมเนยามเย็นเชยอมบังสุยาเจียงตาวิธันจุเมอโตโลโซมยาสวาตัตวาดุยมโนตระติมิมยาพิเศษอิจิเลนดิเยเซมปิเตนเซนโลดิหูโตเยไอเนอเดรนัยดุขะเป็นอาซาเซนทาวระอิมยาจินตาตายาเป็นนั้นฉันนาดุขะดิหูโตกุโมดราจาวานุดิ เห็นเนี่ยเส้นจิ้มปลาพิลูอัดดีทุกธรรมะเดินเดียวเหมือนเส้นเลี้ยงอยู่ลูกเรามุกเกี่ยวกับมีสังเวียนใจเย็นพิบาร์เลยชาวพิจิตรเอเซสวาลูกเรานายนั่นด้วยชาวพิจิตรกับพี่อาการก็อภิเษกุลาบอกว่าสังเวียนพิบาร์เลยที่จะสวาปัญจอภิบาร์เลย
Salabi, Usain, Donamia Say, Pine Brothers International Trading Company Limited Ma, Tinga Luwene, Tama Buza Lurongwe, Aza Chaute, Luran PM Shibare. Pine Brother International Trading Company Limited, Winam Midazu Yama, Subao Lurangwe, Nawaka Ma, Nadi Chao Dong Jet, Lurambi and Pibare. Salabi, Manali Dine Daji, Asuya Pema, Luwe, Ting Anchin, Saket, Ludambi, and Pibare. ဆလဘီယနေ့ညတရားနာပြည့်တဲ့ပေါင်းသူတော်ကောင်းတို့ဤအများပေါင်းစုလူတန်းငွေ
ลูดันเปียนဖြစ်ပါတယ်ဟုတ်ဓာတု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  Haukha Ohankan Sung Mitta Sintham Pawan Chum Kusum Mitti Nai Ka Hom Kan Si Kam Noi Ti Kha Kusum Mitti Nai Mi Ya Mi Nam Haukha Shataka Lai Sang Parami Ma Lai Sien Kam Pha Dang sing dang nong nai Jem pi jem sang Jem sat jem kon Winiya satawa Nersya jawara Ananda sya jawara Dang sing Ken to hom hom chom chom Satu anu modana Lai hap ku su puan ni Peng peng kan sing sing Sikam lui tano Satu, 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 tana mer, sina mer, pona mer, hau jau kha, tang sing tang nong, ya to hong to hai, pi him am nai, kon him am nai, satwa him am nai, yuan phang phang wai, nam bak hu jau hau kha, Tau ho tiot susa amata nipana tikat yin sikam luitano satu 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 Jesus shin siaro pia jeninya lunaya wado kaumu asuduru atoe teya lucimyanin dekwa Tiada nabi tak bawa turu kau nuni aduh, tungsa dah bawa cincin lekau no, dunia biama winia tak dawa bawa nu a, kudu emia kuzi yasi jazi yang elung a, jiza tungsa winia luja di pih bayui, jiza cha tiada hoja cime no mubayan, ciro aso ukaiui, yuti zwa tiada ta apa di pia, alu suja me sim pia. พระอริยเดชโดยธรรมอติญญังธรรมอติญญังญาสีมะตาลินนิพพานฉันตาโกญัมมอปุญไณบาตอจ่องธรรมอติญญังญาสีสียังญาสีสียังสีตัญญะเลยธรรมตะเป็น ရှင်ရင်ကျင်းပါပြုလို့ကြ၍အမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုပြုလို့ကြပါကုန်၏တရားတော်မြတ်ကိုရှုသေလေးမြတ်စွာမမတ်သာသာအာယုန်ထားလျက် นาจาจะบากุญอิตะยาโรเมกุตัตตะวะวุฒุอสุสุโรภิญปูโซจะบากุญอิเยนี้ยะคุอัธุปุโลจะยะโตตะยาหอยะจินธัมมะเตตะนา Daya naya cin, dhamma tawena, daya dogu, piluya cin, dhamma dana, daya dogu, puzoya cin, dhamma puza, kudu sirna, apsavya dodi, dokha kate, Chonyayama Yannibai
ajang thau ban phit ba si na sin phaya i kaung mu i apho ba ga ko ami apha apho apha saya tama ma sa ye kabadu kabada lunat bhyama tadawa mya do a mya mya we nga ba go yi kudo amya ko si ya ja gong di phin ywe ko sait na phya chan da ja di phit ja ba se gong di จาจาตะเหมอะเหมอะเหมอะเหมชิโรมุจาบากงโลอะอะดุอะดุอะโลจาจาตะเหมอะเหมอะเหมชิโรมุจาบากงโลตาดุตาดุ Yeah.